ဒီနေ့အစီအစဉ်ကကျွန်တော်တို့ရဲ့အတွက်ပေါ့နော်အမတ်တရအများကြီးဖြစ်ပါတယ်ဒီ covid pandemic ဂျာထဲမှာကျွန်တော်တို့တချင်းဆိုဖို့အရင်မျှော်လင့်နေပြီးတော့ပရိသတ်နဲ့ထွတ်ထွတ်ဖို့လည်းအများကြီးမျှော်လင့်နေပြီးတော့ကိုယ်ရဲ့လုပ်ဖို့ guide တွေနဲ့လည်းအများကြီးမျှော်လင့်တွေးဖို့မျှော်လင့်နေပါတော့ဆိုတော့ဒီနေ့ကကျွန်တော်တို့အတွက်ကဒီ၄လအတွင်းမှာပထမဆုံး perform လုပ်ရတဲ့နေ့ပါကျွန်တော်တို့ wicket band ဒါပွဲဥထက်ပွဲပဲအရင်မိုက်တယ်အရင်ဆွဲလို့ပေါ့new normal life မှာ product launch လဲလုပ်တယ်ယူနီတို့လဲပရိသတ်တွေမရှိပဲနဲ့ဖြောပြီးရတယ်ပေါ့ဒါပေမဲ့လဲဒီလို stage နဲ့အာဒီလို lighting တွေနဲ့အခု covid ကာလမှာပြန်ဆိုရတဲ့အခါမှာပြောဖို့ကောင်းပါတယ်ကျွန်တော်ဆိုရတယ်တော့အဆင်ပြေပါတယ်နိုင်ငံလုံးကဝင်ပြီးတော့အားပေးကြတဲ့လဲအရန်ပြောတယ်ဟုတ်ပါတယ်ပင်မကဂျိုးနဲ့ပါတယ်အဖွဲ့သားများအားလုံးပါအားလုံးလဲတကယ်တက်ညီလက်ညီနဲ့အကောင်းဆုံးကြိုးစားခဲ့ကြပါทีนี้ performance เนี่ยไอ้โหลเนี่ยอไมซ่าขึ้นเลยเนาะไอ้โหลอไมซ่าขึ้นเลยพวกจะบลูปิ๊นเลย live life your way ဆိုတဲ့အတိုင်းပဲကိုယ့်ကိုကိုယ်စိတ်ใจကိုပေါ့ကိုနေလို့ ਨੇ ဆိုင်မဲ့တင်ပါရယ်เนาะအာကျွန်တော်တို့အဲတွေးတာတို့စဉ်းစားတာတို့အာဒီ music လောက်တဲ့ process မှာအဲတခြားလူတွေရဲ့ idea တိတ်မပါဘူးကျွန်တော်တို့ဘာသာကျွန်တော်တို့စိတ်ใจလောက်တယ်ဆရာအဲ့ဒါကြောင့်လို့တင်တယ်ဒီငငယ်လေးတွေကနည်းရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်ခွင့်ရတယ်အတဏ္ဍာရီဆုံးလဲစူးစမ်းခဲ့တယ်စူးစမ်းခဲ့တာအရာထင်တာလည်းရှိရမထင်တာလည်းရှိခဲ့တယ်အနည်းဆုံးတော့ကိုဘဝကိုစိတ်ကြိုက်နေထိုင်ဖို့အတွက်စူးစမ်းမဲ့တာဝန်ရနေရတာဝန်ဖြစ်တယ်ဖြစ်လာမှာဖြစ်လာတာကကြတော့ကံတရားနဲ့ဆိုင်နေပေါ့အဲ့တော့အားအဖန်ကြီးမှုတွေလုံးမယ်ခုမှတိုင်ငငယ်လေးတွေပဲရှိတယ်ငငယ်လေးပဲရှိတယ်ခုမှနော်လာမှမရှိသေး20ကျော်10နှစ်ဆုံးမှရှိတယ်အားကျွန်တော်တို့စူးစမ်းဖို့အချိန်ရှိပြီးအားလုံးတူတူစူးစမ်းကြတာပေါ့နော်ကင်မာရီမှာရှိုးကျွန်တော်တို့အားလုံးတူတူစူးစမ်းကြတယ် fighting ပါ new normal life မှာအားလုံး fighting ဒါပဲတနေ့ကျအားလုံး okay သွားလိမ့်မယ်ကိုလိုမျိုးရှိုးများရတယ်အရင်ကြာပြီဆိုတော့နည်းနည်းတော့မှရားသလိုဖြစ်နေဆိုတော့ဒီနေ့အရင်ပြော့ပါတယ်ပြီးတော့ဒီလိုမျိုးပွဲလေးကိုစစ်စင်ပြတို့ရမလို့ကျေးဇူးများကြီးတင်ပါတယ်ဘယ်သူရှိမှမရှိတဲ့ဟိုကျွန်တော်တို့အခွင့်အရေးမျိုးတွေကိုရတဲ့အတွက်အရင်လည်းပြော့ပါတယ်ကျွန်တော်တို့ညောက်ကိုအခုလိုလက်တွဲခွင့်တောက်လျှောက်ပေးတဲ့ဝေးအပွဲသားတွေပေါ့နော်ဝေးပေးအပွဲသားတွေပေးအပွဲသားတွေအကုန်လုံးအထူးပဲကျေးဇူးတင်ပါတယ်ဘာလို့ဆိုတော့ကျွန်တော်တို့လက်တွဲခဲ့တာအခုချိန်တော့ဆိုရင်အဲတော်တော်လေးလဲသူရှိနေပြီပေါ့နော်ခင်ကြီးတို့ခုရောက်နေကြပြီပေါ့အတူတူဟုတ်ကဲ့ပြောချင်တာကတော့ကျေးဇူးတင်တယ်ဗျာဟုတ်ပါတယ်အားလုံးပေါ့နော်အာမင်းဒီလေပရိသတ်ကဦးတယောက်ချမ်းကြီးကိုကျွန်တော်တို့ဒီနေရာဒီအထူးပဲကြည့်နေရှိပါခင်ဗျာ။ Hello ကျေးဇူးများကြီးတင်ပါတယ်